ပြီးတော့တင်ဆက်ပေးမယ့်ဒါသတင်းအကြောင်းအရာတစ်ခုကတော့ရန်ကုန်ဘူရာကြီးနဲ့သက်ဆိုင်တဲ့သတင်းအကြောင်းအရာပါ။ဟုတ်ကဲ့ပါလေ။ဟုတ်ကဲ့ဒါကတော့ဒီရန်ကုန်ဘူရာကြီးအဆင့်မြင့်တင်မှုနဲ့ပတ်သက်ပြီးတော့ပြင်းပြီပကုမ္ပဏီ15ခုကတင်တာရှင်ပြိုင်ခွင့်ရတဲ့သတင်းအကြောင်းအရာပဲဖြစ်ပါတယ်။ယင်းနှိမ့်မြုပ်နှံမှုအနေနဲ့ကအမေရိကန်ဒေါ်လာ3ဘီလီယံကျော်ရှိမဲ့ဒီရန်ကုန်ဘူရာကြီးနယ်မြေတစ်ခုလုံးအဆင့်မြင့်တိုက်ဒီအဆင့်မြင့်တင်ရေးပေါ့ဒါနဲ့ပတ်သက်ပြီးတော့ပြင်းပြီပကုမ္ပဏီ15ခုကိုတင်တာရှင်ပြိုင်ခွင့်ပြုလိုက်ပြီဖြစ်တယ်ဆိုပြီးတော့သိရပါတယ်။ဒီမှာဆိုလို့ရှိရင်ဒါမြန်မာအပါဝင်ပြည်ပနိုင်ငံ6နိုင်ငံကဒါကုမ္ပဏီတွေပါဝင်မယ်ဆိုပြီးတော့လည်းသိရတာဖြစ်ပါတယ်ရှင့်ဟုတ်ပါတယ်ဒီစီမံကိန်းအတွက်ဆိုရင်တော့ပြီးခဲ့တဲ့နှစ်2013ခုနှစ်ဧပြီလကတည်းကတင်တာတွေကိုစတင်ခေါ်ယူခဲ့တယ်ဒီလိုခေါ်ယူတဲ့နေရာမှာမအောင်မြင်ခဲ့ပဲနဲ့ဒီ2015ခုနှစ်ဇူလိုင်လမှာဆိုရင်တင်တာအသစ်တွေပြန်လည်ခေါ်ယူခဲ့ရပါတယ်လုပ်ငန်းစဉ်ပထမအဆင့်အဖြစ်ဆိုရင်တော့စိတ်ပါဝင်စားမှုဖော်ပြချက် EOI အဆိုပြုလောင်းဒီအဆိုပြုလောင်းမှာဆိုရင်တော့မြန်မာနိုင်ငံအပါအဝင်နိုင်ငံပေါင်း14နိုင်ငံကကုမ္ပဏီ18ခုကနေတင်သွင်းခဲ့တာဖြစ်ပါတယ်။ဒီထဲကောင်မှတင်တာရှင်ပြိုင်ခွင့်အတွက်ကိုဆိုရင်တော့ပြည်ရင်းကကုမ္ပဏီ5ခုပြည်ရင်းပြည်ပနှစ်ခုဖက်ဆက်ထားတဲ့ကုမ္ပဏီ3ခုနဲ့ပြည်ပကုမ္ပဏီ9ခုကနေတင်တာရှင်ပြိုင်ခွင့်ရရှိသွားခဲ့တာလည်းဖြစ်ပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းမြမအမီရထားကအထွေထွေမန်နေဂျာရဲ့ပြောပြမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင့်။ကုမ္ပဏီကအခုကျွန်တော်တို့15ခုကျွန်တော်တို့တင်ပါတယ်။အကောင်းဆုံးကုမ္ပဏီဒီတစ်ခုလည်းဖြစ်ရင်ဖြစ်မှာမယ်၊နှစ်ခုလည်းဖြစ်ချင်းဖြစ်မှာမယ်။ဘလို့ပဲဖြစ်ဖြစ်အကောင်းဆုံးနဲ့ကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တို့ပြည်သူတွေအတွက်ထိရောက်တဲ့ဒီဆောက်လုပ်ရေးလုပ်ငန်းကြီးပေါ့နော်။အထူးဖြစ်တော့ modernize building ကြီးဟာကျွန်တော်တို့ရဲ့လက်ရှိရှိနေတဲ့ရန်ကုန်ဘူရာကြီးနဲ့ harmony ဖြစ်မဲ့အဆောက်အဦဖြစ်ဖို့ကျွန်တော်တို့ဆောင်ရွက်မှာဖြစ်ပါတယ်ဟုတ်ပါတယ်ဒီစီမံကိန်းကိုဆိုလို့ရှိရင်ဒါလာမယ့်2018ခုနှစ်မေလဒီမှာစတင်မယ်ဆိုပြီးတော့လည်းသိရပါတယ်ဒီစီမံကိန်းပြီးဆိုလို့ရှိရင်တော့တရက်ကိုဒါခရီးသွား2သိန်းခွဲလောက်ဝင်ထွက်သွားလာနိုင်မယ်ဆိုပြီးတော့လည်းသိရပါတယ်စီမံကိန်းမှာဆိုရင်ဒါပို့ဆောင်ရေးစနစ်တွေဒါမကဘဲနဲ့ရထားပို့ဆောင်ရေးနဲ့ဒါဆက်ဆက်လုပ်ငန်းတွေဟိုတယ်တွေနောက်ပြောဒါဈေးဝယ်စင်တာတွေဒါတွေပါပါဝင်မယ်ဆိုပြီးတော့လည်းသိရပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းမြမမီရထားအောက်မြန်မာပြည်ရဲ့အထွေထွေမြနေကြပေါ့နော်ဒါအူးထွန်းအောင်သိဒီဒါသူ့ရဲ့ပြောပြချက်တွေကိုအခုလိုမျိုးပဲတင်ဆက်ပေးလိုက်ပါတယ်ရှင့်အမြင့်ပေနေနဲ့ကျွန်တော်တို့ကတော့ဒီဇုံနီးအရာလွတ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီပေ400ကျော်စောက်နိုင်ပြီမယ်လို့ကျွန်တော်တို့ဒီအကောင်းဆုံးကတော့380လောက်ထိစောက်ဖို့အတွက်ကိုဒါလည်းကျွန်တော်လက်မှတ်ပေါ့နော်ဒီရဲ့တကယ်ကိုအထင်ကြီးဖြစ်တဲ့အမှတ်အသားတစ်ခုကြောက်တိုင်တစ်ခုဖြစ်စေမဲ့လက်မှတ်ဖြစ်တဲ့380အမြင့်လောက်ထိတော့မှန်းထားပါတယ်ဒါအမြင့်ဆုံးစောက်ဦးပါဟုတ်ပါတယ်ဒီစီမံကိန်းတွေကိုအဆင့်မြင့်တင်ရမှာဆိုရင်တော့လက်ရှိဘူရာကြီးရဲ့အဆောက်အုံဒီအဆောက်အုံကိုမထိခိုက်စေဘဲနဲ့ပြင်ဆင်ရမယ်ဆိုတဲ့သတ်မှတ်ချက်တွေဒါတွေကလည်းပါဝင်တာဖြစ်ပါတယ်ဘူရာကြီးနယ်နမိတ်ရဲ့63ဧကကျော်ရှိတဲ့နေရာမှာ36ဧကောက်ကိုတော့စီမံကိန်းအဖြစ်အသုံးပြုမှာဖြစ်ပြီးတော့ခရီးသွားလုပ်ငန်းအပါအဝင်လုပ်ငန်းအားလုံးရဲ့ဝန်ဆောင်မှုနေရာအဖြစ်ကိုတော့ဧကပေါင်း28ဧကရှိမယ်ဆိုပြီးသိရပါတယ်စီမံကိန်းကိုတော့5နှစ်ကနေ10နှစ်အတွင်းစီမံကိန်းကာလအဖြစ်သတ်မှတ်ထားပြီးတော့5နှစ်နဲ့ပဲအပြည့်သတ်နိုင်အောင်လို့လည်းရည်မှန်းထားပါတယ်ဆိုပြီးတော့မြမမီရထားကတာဝန်ရှိသူကနေပြောပြထားပါတယ်ဟုတ်ပါတယ်ဒါကတော့ဒီရန်ကုန်ဘူရာကြီးအဆင့်မြင့်တင်မှုနဲ့ပတ်သက်ပြီးပေါ့ဒီမှာဆိုလို့ရှိရင်လည်းဒါသူတို့အနေနဲ့ကဒီစီမံကိန်းနဲ့ပတ်သက်ပြီးတော့ယင်းနှိမ့်မြုပ်နှံမှုအနေနဲ့ကဒါအမေရိကန်ဒေါ်လာ3ဘီလီယံကျော်သုံးဆွဲသွားမယ်ဟုတ်ပါတယ်ဟုတ်ကဲ့ဒီမှာဆိုလို့ရှိရင်ဒါဒီစီမံကိန်းပြီးလို့ရှိရင်တရက်ကိုဒါခရီးသွားအနေနဲ့က2သိန်းခွဲလောက်ဝင်ထွက်သွားလာနိုင်မယ်ဒါတွေအပြင်ဒီစီမံကိန်းပြီးလို့ရှိရင်ဒါပို့ဆောင်ရေးစနစ်တွေပေါ့ဒါတွေဒါမကဘဲနဲ့ဒီရထားပို့ဆောင်ရေးနဲ့ဆက်ဆက်လုပ်ငန်းတွေပြီးလို့ရှိရင်ဟိုတယ်တွေနောက်ပြောဒါဈေးဝယ်စင်တာတွေဒါတွေပါရှိမယ်ဆိုပြီးတော့လည်းသိရတာဖြစ်ပါတယ်ရှင့်ဟုတ်ပါတယ်ရှင့်